ခွေးပိုင်ရှင်တော်တော်များများဟာသူတို့ရဲ့ခွေးလေးတွေကိုလမ်းလျှောက်ခေါ်တဲ့အခါကျိုးဆွဲတဲ့ပြဿနာနဲ့ရင်ဆိုင်ရလိမ့်ရှိပါတယ်။ဒီအတွက်ပုံမှန်ကြားဘူးတဲ့အကြံပြုချက်တွေကတော့တကယ်တမ်းမှာမှားယွင်းနေနိုင်ပါတယ်။ခွေးလေးတွေနဲ့အတူလမ်းလျှောက်ခြင်းကိုပုံမပျော်ရွှင်စရာကောင်းပြီးချောမွေ့တဲ့အတွေ့အကြုံဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုဒီမှာလေ့လာကြည့်ကြရအောင်ပါ။ပထမဆုံးအနေနဲ့အရှည်30ပေလောက်ရှိတဲ့ခွေးကြိုးရှည်ကြီးကိုအသုံးပြုဖို့တိုက်တွန်းခြင်းပါတယ်။ခွေးလေးတွေကိုလမ်းလျှောက်ရင်းပတ်ဝန်းကျင်ကိုစူးစမ်းလေ့လာဖို့ခွင့်ပြုပေးတာဟာအံ့ဩစရာကောင်းတဲ့နည်းလမ်းတစ်ခုပါသူတို့ရဲ့နှာခေါင်းလေးတွေလှုပ်ရှားနေတာကိုကြည့်ပြီးတဘာဝပတ်ဝန်းကျင်ရဲ့ကြွယ်ဝမှုကိုခံစားစေတာဟာခွေးလေးတွေအတွက်အလွန်ကောင်းမွန်ပါတယ်ခွေးလေးတွေကိုကြောက်တုံးတွေချောင်းတွေလိုမတူညီတဲ့မြင်မျက်နှာပြင်တွေနဲ့ထိတွေ့ပေးခြင်းဟာအရေးကြီးပါတယ်ရေးဖြတ်ကူးရတာမျိုးဆိုရင်လည်းခွေးလေးတွေဟာယုံကြည်မှုရှိရှိဖြတ်တန်းသွားလာရပါတယ်မတူညီတဲ့မျက်နှာပြင်တွေပေါ်မှာလမ်းလျှောက်ရတာကခွေးလေးတွေကိုအခြေအနေအသစ်တွေမှာပိုမိုလိုက်လော်ညီထွေထိတောင်ကူညီပေးပြီးယုံကြည်မှုလည်းတိုးစေပါတယ်ခွေးလေးတွေဟာပထမဆုံးကိုယ်တိုင်ယုံကြည်မှုမရှိဘဲနဲ့တင် जा ထားတာတွေကိုနားထောင်ဖို့ဆိုတာမမျှော်လင့်နိုင်ပါဘူးဒါကြောင့်ကဘာကြီးနဲ့ထွေးတွေ့တဲ့အခါသူတို့ရဲ့စိတ်ပိုင်းဆိုင်ရာယုံကြည်မှုခံစားချက်ကိုတိဆောက်ပေးဖို့အဓိကကြိုးစားရပါမယ်ယုံကြည်မှုမရှိရင်ဘလို့လေ့ကျင့်မှုမျိုးမှထိရောက်မှာမဟုတ်ပါဘူးခွေးလေးတွေကိုလွတ်လပ်စွာစူးစမ်းလေ့လာခွင့်ပေးရင်အခြေခံလေ့ကျင့်မှုတွေကိုထပ်လောင်းသင်ကြားဖို့အခွင့်အရေးလေးတွေကိုလည်းဖန်ဆုပ်သင့်ပါတယ်။ဥပမာခွေးလေးတစ်ကောင်ဟာအခုချိန်မှာအာယုံစိုက်နေတဲ့အခါသူ့ကိုခေါ်ကြည့်လိုက်ပါ။လိုက်နာတဲ့အခါချီးကျူးပေးလိုက်တာမျိုးပါ။ခွေးကိုခေါ်တဲ့အခါမှာလာလို့အဆက်မပြတ်ခေါ်နေမယ်ဆိုရင်ခွေးလေးကခဏလေးဒီမှာဘာဖြစ်နေလဲကြည့်ဦးမယ်လို့တွေးမိနိုင်ပါတယ်။ဒါကြောင့်အရင်ဆုံးသူ့နာမည်ကိုခေါ်ပြီးတော့သူကြားကြောင်အတိမတ်ပြုဖို့ခဏလေးအချိန်ပေးသင့်ပါတယ်။ပြီးမှခေါ်တဲ့အခါခွေးလေးအတွက်လိုက်နာဖို့ပိုလွယ်ကူပြီးအောင်မြင်နိုင်ခြေလေးပိုမြင်မှာပါတယ်။ခွေးလေးချင်းပေးသူတွေကဒီလိုပတ်ဝန်းကျင်မျိုးမှာအားဖြည့်မှုမတန်တခုတိဆောက်ဖို့စ조사ကြတယ်လို့ပြောလို့ရှိပါတယ်။ဆိုလိုတာကမိတ်ဆွေနှစ်သက်တဲ့အပြုအမူတစ်ခုကိုများအားဖြည့်ပေးလေအရေးပါတဲ့အချိန်မှာခွေးလေးကအဲ့ဒီအပြုအမူကိုလုပ်ဖို့အလားအလာပိုများလေပဲဖြစ်ပါတယ်။ဒီလိုလုပ်ခြင်းအပြင်အရေးပေါ်အခြေအနေတွေမှာပါခေါ်လိုက်ကြနဲ့လာဖို့ပိုတိချစေတာပေါ့ခွေးလေးတွေကိုအာယုံပြောင်းစေတဲ့အရာတွေနဲ့အတူနေဆိုတဲ့အမိန့်ကိုဆက်လက်လေ့ကျင့်နေသင့်ပါတယ်။တောင်တက်ခရီးလိုမျိုးအ ਨੇ ဆုံးအသေးစားအာယုံပြောင်းမှုလေးတွေနဲ့လေ့ကျင့်တာမျိုးပါ။နောက်ဆုံးတော့တကယ်အာယုံပြောင်းစေတဲ့အရာတွေနဲ့ရင်ဆိုင်ရမှာမို့ဒီလိုပတ်ဝန်းကျင်မျိုးမှာသူတို့ဘယ်လိုနေရမယ်ဘယ်လိုလာရမယ်ဆိုတာသင်ပေးတာဟာအရေးကြီးပါတယ်။အစကတော့အင်းသွင်းမှာမုံကိုမယူပဲထားခိုက်တာမျိုးကနေစပြီးအခုတော့အပြင်မှာလာဆိုတဲ့အမိန့်ကိုအာယုံပြောင်းနေတဲ့ကြားကနားထောင်နိုင်အောင်သင်ပေးနိုင်ပါတယ်။ခွေးပိုင်ရှင်ကောင်းတစ်ယောက်အနေနဲ့ခွေးလေးတွေကိုထိန်းချုပ်ထားနိုင်ဖို့ကအရေးကြီးပါတယ်။သူတို့ဟာဖော်ရွေတဲ့ဆိုပေမဲ့လည်းတခြားလူတွေဒါမှမဟုတ်တခြားခွေးတွေစီကိုပြေးဝင်မသွားအောင်ထိန်းသိမ်းထားနိုင်ရပါမယ်။ဒါဟာလူမှုပတ်ဝန်းကျင်မှာလေးစားဖွယ်ကောင်းတဲ့အပြုအမူတစ်ခုပဲဖြစ်ပါတယ်။တောင်တက်တာမျိုးတင်မဟုတ်ပဲအခြားအချင်းတွေမှာလည်းဒီလိုကျွမ်းကျင်မှုတွေအားလုံးကိုဆက်လက်လေ့ကျင့်နေဖို့လိုအပ်ပါတယ်။ခွေးလေးတွေရဲ့ကြုံပြမှုတွေကိုအာယုံစိုက်ပြီးနားလည်မှုတိစောက်နိုင်တာဟာအဖိုးမဖြစ်နိုင်ပါဘူး။ဒီလိုနီလန်းတွေကခွေးလေးတွေနဲ့ပိုင်ရှင်တွေကြားပိုမိုခိုင်မာတဲ့ဆက်ဆံရေးတစ်ခုကိုတိစောက်ပေးနိုင်မှာဖြစ်ပါတယ်